universal love ပေါ့နော်အချစ်ကတော့ love ပဲကျွန်တော်တို့ကတော့အချစ်ကိုစိတ်ဝင်စားတယ်ဒီဟုတ်လားအဲ့လိုဆိုမင်းတို့ချင်းချင်းတိုင်မဟုတ်ဘူးတဲ့ဆံမကြီးကိုပြောချင်တာတဲ့ကျွန်တော်တို့က love နဲ့ပတ်သက်လို့ကပြားလေးတစ်ပုဒ်ရေးလာတယ်ဘယ်ကရေးလဲဆို Facebook မှာကျွန်တော်တင်လိုက်မယ်အေးတင်လိုက်လို့ဆိုအဲ့ဒီ Facebook ကိုတင်တဲ့ကပြားဆရာကမိုးကြောတဲ့Facebook မှာတင်မိမဲ့ तू ကဟိုမိုးမခတ်မဂ္ဂဇင်းမှာလည်းပါခဲ့တယ်လို့ပြောတယ်အဲ့တော့ကျွန်မ Facebook မှာတင်လိုက်တယ်ဆိုတော့ကျွန်မအဲ့ဒါလေးကိုdownload ဆွဲတာပေါ့နော်မမပြည့် internet connection ကလည်း download ဆွဲတယ်ကအဝိုင်းလေးကလဲပြီးနိုင်တော့ကျွန်မစိတ်မရှိတော့ကောက်ရေးရောလက်နဲ့ကောက်ရေးလို့တပုတ်လုံးကပြီးတော့ဟိုကလဲတော့မပြီးသေးဘူးကိုလက်ကိုအားကိုရတယ်ကိုအားကိုတာမြန်မာနိုင်ငံသားတွေရဲ့အကျင့်ပေါ့လေဆိုတော့အဲ့ဒါလိုလုပ်လာတော့ဖတ်ကြည့်တော့ဟုတ်တယ် तू ကအချစ်ကိုရေးတာဒါပေမဲ့အချစ်က तू ခံစားတာမှာဒီနေ့သူ့ရဲ့ဥပမာတင်စားတာလေးကိုကျွန်မပြောပြမယ်နော်ပြောပါရှင်လေးပေါ့တိတ်တယ်လဲဟိုလေးမဖြစ်အောင်ဟို तू ကခေါင်းစဉ်တက်တဲ့ကြပြားရဲ့ခေါင်းစဉ်ကအချစ်အစိုးရအစိုးရအဖွဲ့နဲ့ကို तू ကတင်စားပြီးသူ့ချစ်ကိုပြောသွားတယ်သူ့ချစ်သူကိုပြောသွားတယ်ကျွန်မမစဉ်းစားမိအဖွားကြီးပဲလေပဲစဉ်းစားမိတယ်ဒါပေမဲ့အဲ့ဒီကြပြားလေးတော့ကြိုက်တယ်ဗျဖွားကြီးကြိုက်တယ်အချစ်အစိုးရတဲ့အချစ်ကဥခင်ကြီးနဲ့တူတယ်ရှင်းမလို့နဲ့ဘယ်တော့မှမရှင်းဘူးလေတခုသူ့အချစ်ကိုပြောတာတော်တော်ရှုံးလို့တဲ့ကောင်းပါလေးချက်အချစ်ကဥစိုးသိမ့်လို့ပဲစကားချိုနဲ့လေလုံးကထွားလိုက်တာအဲ့လိုဆိုလည်းကောင်းမလေးကွာလိုက်ပေါ့ဒါပေမဲ့ तू ကလည်းမကွာနိုင်ဘူးထင်ပါတယ်ကျမတို့လည်းဒီဆိုးရနဲ့ဒီလိုပဲနေရသလိုပေါ့အချစ်ကဥအောင်မင်းလို့တဲ့ခွင့်ရေးပေးပြီးဒီဆွဲတတ်လို့အချစ်ကဆန်းဆင့်လို့ပဲစကားနားမထောင်ရုံနဲ့ဒုက္ခရောက်နိုင်တယ်ဒီလောက်လေဒိဗ္ဗေတည်တယောက်ပြောကြတာရှင်းမနေတော့အချိန်ကတိတ်ပြီးကြာမှုနော်နောက်တချင်ကတွေပါလေကောင်းတယ်ကျွမ်းကြည့်ချင်တယ်ချစ်ဟာဥအောင်မြင့်နဲ့တူပြန်ရောစကားပြောရုံနဲ့မပြီးပဲတစ်ခါလက်ပါတယ်နောက်တစ်ခုကတော့အချစ်ဟာဥမြင့်လိုက်လို့ထမင်းတနတ်စားဖို့တစ်ခါမေ့နေတတ်တယ်ထမင်းတနတ်လျှော့စားပြီးကျွေးဆက်လို့ပြောတာဘူးအဲ့သူကတော့မေ့တောင်နေရပါတယ်တဲ့ဥမြင့်လိုက်အချစ်ဟာဥညာချွန်းတဲ့တော့သားတယ်ဥညာချွန်းသိလားဒုတိယသမိုင်းနော်သူ့လက်သားရဲ့ဘာသားလဲဆို1500နဲ့လုံလောက်လို့ကြာโอเคတော့2000ရှိရင်လောက်တယ်လို့ပြောတယ်နော်သူကဥညာထွန်းနဲ့သားတယ်1500လောက်ပါတယ်အဲ့ဒါကတော့ဖတ်ပြမှာခက်ကြောက်ပဲဒါပေမဲ့ကျွန်မသိတော့ကြောက်ဘာလို့ဆိုတော့ဒါဟို MRT ဖုန်းလင်ကလွှင့်ပြီးသွားပြီကြာကြောက်ပြကိုရအဲ့မှာတော့မကူပဲနဲ့ကျွန်မစီကိုအဲ့ဒီပြားလေး copy ပေးပါလို့ကျွန်မလည်းမသိနိုင်ဘူးအဲ့တော့ဘာဖြန့်ဝေဘူးလားဒီဖြန့်ဝေလို့လည်း9နှစ်ကျော်အဲ့ဒီဖြန့်တယ်တော့နိုင်လူကြီးတွေကတို့နားလဲတယ်ဒီမှာအဲ့ဒါကိုထုတ်ထားတာပေါ့နော်တော့ကျွန်မလည်းရတယ်အချက်ဟာတိုင်းနဲ့ခုတော့ဒီနေ့အမြပါပဲဗျာအဲ့တော့အချက်ဟာတမရာကြီးလို့အချိန်မှစကားပြောနေပြီမဲ့ဘယ်တော့မှဂရိမတည်ဘူးဘာဒါမဲ့ဒီမှာနေတော့လွတ်ပါတယ်နောက်တစ်ခုကကြိုက်ချင်မှတော့ကြိုက်မယ်သူကဒီကဗျာဆရာကအကုန်လုံးကိုအစိုးရအဖွဲ့ရောအကုန်လုံးဗမာပြည်မှာရှိသမျှတဲ့မှုသွားတာအချစ်ဟာအတိုက်ခံပါတီမျောလင့်ထားသလိုတခုမှဖြစ်မလာသေးဘူးသူကတော့ဘယ်နိုင်ပါဘူးเนาะပျော်ပျော်ရွှင်ရွှင်ပါပဲကျမတို့ကောင်းပါတယ်အခုလိုပျော်ရွှင်လေးနဲ့စလိုက်ကြရအောင်ကျမတို့ပြောချင်တာလေ